အမမင်္ဂလာပါ UK Mastery Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးမင်္ဂလာပါနေမှာကတော့အခု Sorry Clay Ahle အသင်းကိုပြောင်းရွှေ့သွားပြီပေါ့လေပြောင်းရွှေ့ခြေကရောအားလုံးကသူ့အတွက်ကတကယ့်ကိုမတ်လောက်ဆရာပေါ့လေတောင်းတောင်းတော့ကစားသမားတယောက်အိမ်မမတ်လို့မရတဲ့ပြောင်းရွှေ့ခြေမျိုးလောက်ခလာဆံမျိုးနံပါတ်1နေလဲသူ့ကိုတန်း100ကျော်ပေါင်တန်း100ယူရို222တန်းထိရင်းရင်းလီခဲ့တဲ့ဒီဘယ်လိုပြောမလဲပြည့်စီတင်ကထောက်ဝက်နီးပါးပြန်ရတယ်ဒါအခုလက်ရှိမှာသူတို့ခေါ်ထားတော့ကတကယ့်လူငယ်ကစားမလေးကနေအခုပါငရာပြက်တလာတွေနဲ့အခြေအနေကနေတန်း100ကျော်ကနေ100လောက်ရတယ်ဒါပေမဲ့ဟိုကျွန်တော်တို့ဘောလုံးပရိသတ် point of view ကကြည့်ရင်နေမာကဥရောပဘောလုံးကဘာကိုစွန့်ခွာသွားတာကအရင်စောလို့နေပြအမှန်တိုင်းပြောတာနေမာကိုကျွန်တော်အရင်မျှော်လင့်ထားတယ် Messi Ronaldo era မှာပုံရိပ်အကြီးဆုံးကစားသမား Messi Ronaldo ပြီးရင် Ballon d'Or ဆုရနိုင်ဖို့အကောင်းဆုံးမျှော်လင့်ထားပေမဲ့ Ballon d'Or ဆုကို Levan d'Or ဒီ Karim Benzema နဲ့ Luka Modric တို့ကရအောင်ယူနိုင်ခဲ့တယ်ဒါပေမဲ့နေမာက Ballon d'Or ဆုလိုချင်လို့ Messi ရဲ့ shadow မဖြစ်ချင်လို့အသင်းပြောင်းသွားကာမှာပိုဆိုးနေတဲ့အခြေအနေမှာအခုပြနေမာနဲ့ပတ်သက်လို့ကျွန်တော်လုံးဝကိုမယုံကြည်တာအဲ့ဟာဒီသတင်းတက်လာတော့ကျွန်တော်အားတည်းရမဖြစ်နိုင်ပါဘူးဒါပေမဲ့ကျွန်တော်သတင်းကို down shot light နေ internet ထဲမှာ serious ထားနေအခုဆိုရင် tournament 10အသင်းကောင်းဆောင်ရာထူးသူ့ရဲ့ခံစားခွင့်တွေကလည်းကြောက်ခမန်းလိလိပြန်ဘူးချက်ကိုပဲကျွန်တော်ပြောမယ်ဘုတ်တွက်က Euro တန်း360ကနေအပူစုချင်းငွေတွေ commercial deal တွေခံစားခွင့်တွေပေါင်းရင်တန်း400ဒါဆိုရင် Ronaldo ရဲ့လောက်ခလာစာနဲ့ level ဖြစ်သွားပြီသူ့ကို private jet season ပေးထားတယ်တကယ်ကိုအိမ်ရှိမင်းသားတပွဲအကုန်လုံးပံ့ပိုးပေးထားတယ် social media post တစ်ခုအတွက်ပေါင်5သိန်း Euro 5သိန်းပြန် twin ကိုတွဲတပွဲအတွက်အနိုင်ရတာနဲ့ Euro 5000အပါဝင်ခံစားခွင့်တွေအများကြီးပေးတယ်ဒါမဲ့နေမာဂျူနီယာကကျွန်တော်အစောတိုင်းကပြောလို့ပေါ့လေဘာဆိုနာကိုတချော့ပြန်လာပြီးတော့2026ကမ္ဘာဖလားပြိုင်ပွဲကြီးမှာသူ့အနေနဲ့အကောင်းဆုံးဖုန်နဲ့ရှိနေအောင်လို့ဥရောပကိုပြန်လာဖို့ဒီ contract ထဲမှာ2025မှာအလွတ်ထွက်မယ်လို့ထည့်ထားတာမှန်တယ်ဒါမဲ့ဗျာကိုယ့်ရဲ့ဘောလုံးသဘောဘဝမှာတကယ်ဆိုရင်ဗျာနေမာဘယ်လောက်ထိဂိုလ်ယူချာကောင်းလဲဆိုရင်စန်တိုလိုလူငယ်ကစားမလေးဘဝနဲ့တောင်မှဒီအိုက်တုံးကဘာလွန်ဒေါ်ရဲ့ list ထဲမှာ top 10ထိဝင်ခဲ့တဲ့ရှေ့ဆွမ်းပြခဲ့တဲ့ကစားမလေးကအခုဥရောပမှာတကယ့်ကိုမကျွေဖြစ်ပြီးတော့အားလုံးကစောင့်ကြည့်ရမယ့်အခြေချမှာဥရောပကဘာကိုစွန့်ခွာသွားတဲ့အချက်ကိုကျွန်တော်ကသဘောမကျတဲ့အချက်ပဲအဲ့တခုပဲ channel ပိုင်းကတော့ကျွန်တော်အဲ့လောက်ကြီးမပြောဘူးတော့နေမာကိုဆုံးရှုံးလိုက်တဲ့ဘလုံးပိတ်တတ်တွေကိုခံစားချက်ကိုပဲကျွန်တော်ပြောချင်တာနေမာကိုဆုံးရှုံးလိုက်တဲ့ဘလုံးပိတ်တတ်တွေရဲ့စိတ်ပျက်စရာအနေထားပေါ့လေကျွန်တော်တို့ရိုနယ်ဒိုအသက်အခုလက်ရှိမှာဥရောပကဘာဆုံးရှုံးသွားတာလက်ခံလို့ရတယ်ဗျာ38နေလေ39 38ထိအကောင်းဆုံးကစားလာတဲ့ကစားမတစ်ယောက်38မှာဥရောပကိုစွန့်ခွာသွားတာပြဿနာမရှိပေမဲ့မက်ဆီကို36 30 36မှာဥရောပကိုစွန့်ခွာတာပြဿနာမရှိပေမဲ့32နှစ်နဲ့ဥရောပကိုစွန့်ခွာသွားတဲ့အချက်ကတော့တော်တော်ဆူဆူဝါဖြစ်တယ်တော့နေမာနဲ့ပတ်သက်လို့တော့ကျွန်တော်တို့တော်တော်လွန်မျောမိတာလေအပပေးကဘာပဲဖြစ်ဖြစ်ပြမာနာတော့ရှိတယ်ရီယယ်မက်ဒရစ်ကိုသူပြောင်းကျင်လွန်းတာမှန်သည့်တိုင်အောင်ဆော်ဒီကိုတစ်နှစ်သွားကစားပြီးတော့သူ့ရဲ့ reputation ကျသွားမှာကို तू မလိုလားဘူးအဲ့ဒါနေမာဂျူနီယာနဲ့သူ့နဲ့ကြာမှာအကွာဟချက်လို့ကျွန်တော်မြင်တယ်တကယ်လို့နေမာဂျူနီယာကဒါအဲ့လိုမဟုတ်ဘဲနဲ့သူ့ရဲ့ reputation တိုက်တာဆက်ရှိမယ်ဆိုကျွန်တော်လားဆိုရင်ဗျာ okay ငါ PSG ကိုမပြောင်းလို့ဘူးဆိုရင်အခုဗျာအခုကျွန်တော်ကြားသိတဲ့ report တခုထဲမှာဟုတ်လားမဟုတ်လားတော့မသိဘူးလေအဲ့ထဲမှာနေမာဂျူနီယာကိုဟိုသူ့ရဲ့ agent ဖြစ်သူရဲ့သူ့အဖေဖြစ်သူက offer ပေးတာက Man United ပါတယ် Chelsea ပါတယ် Man United ပါတယ် Chelsea ပါတယ် PSG က Bayern ပါတယ် Real Madrid ပါတယ် Man City ပါတယ်တို့အလုံးပေါင်း6သင်းလောက်သူတို့ကမ်းလှမ်းနေ6သင်းလောက်ကမ်းလှမ်းပြီးတော့နေမာကိုခေါ်ယူမလားပေါ့လေအဲဟလန်နဲ့ contract မချုပ်ချင်မှာခေါ်ယူမလားဆိုပြီးသူတို့အကုန် offer ပေးတယ်ဒါပေမဲ့အဲ့ offer ကိုအသင်းတွေအကုန်လုံးကငင်းတယ်နံပါတ်1ကတနည်းကိုတန်း50လောက်ပေးရမယ်သူရဲ့လောက်ခလာစာနံပါတ်2ကသူ့ရဲ့ behavior ပေါ့လေအပြုံပါကိုပဲအကြီးကလိုက်စားလုံးတဲ့အခြေအနေနံပါတ်3ချက်က dressing room ပြိုကွဲသွားနိုင်တဲ့အခြေအနေပါညာနဲ့အသင်းတွေအလုံးကအကုန်ငင်းလိုက်တယ်ဆိုတော့နေမာဂျူနီယာရဲ့အပြောင်းရွှေ့ကတော့ဆော်ဒီကိုဖြစ်သွားပြီးတော့တကယ်ကိုလုံးဝကိုဟိုသူ့ရဲ့ကလပ်ဆိုရင်ဗျအဲဟလာဆိုရင်ကြောက်ခမလေးနော်နေမာကိုခေါ်ရင်းနဲ့မီထိုဖစ်ကိုလည်းခေါ်လိုက်တယ်တိုက်စစ်ပိုင်းတွေကမီထိုဖစ်ရှိတယ်နေမာရှိတယ်ဘယ်ကွန်ရှိတယ်ဝင်းလယ်မှာကျွန်တော်ဟိုမီလန်ကိုဖစ်ဆာဗစ်ရှိတယ်ရူဘင်လက်ဗက်ရှိတယ်ခံစစ်မှာခူလီပါလေးရှိတယ်ဂိုသမားတော့ဗျအားငယ်နေလို့ဆိုနေမာအတွက်အနေနဲ့ဘူလိုရအောင်ခေါ်လိုက်တယ်ဗျဆဗီယာကဂိုသမားရှယ်ပဲ
ပြောရမှာရှိဘူးဒီသေးက sorry မှာလဲအတောင်တင်းတော့အသေးတသေးပဲဒါပေမဲ့အခုလက်ရှိအနေထားရဒါလောက်ထိဒါကစားမဘွားကိုစွန့်ခွာပြီးတော့ဥရောပကိုစွန့်ခွာပြီးဒီငွေတော့လိုက်သွားတာကိုတော့ကျွန်တော်တော့တကယ်စိတ်မကောင်းတာဗောလေဒါသူ့ကိုဒါသူ့အနေထားကလည်းဒီသေးသွားစရာမလိုပဲချိန်တဲ့ခေါင်းသေးကိုသွားသူ့နေရာရတယ်ဗျာဒါပေမဲ့ဒီလိုရွေးချယ်မှုအတွက်တော့တကယ်ကိုစိတ်မကောင်းဘူးလေဘလုံးပြေးတတ်တည်တယ်ဘလုံးမေးကြလဲသူ့ရဲ့ခံစားခွင့်ကပြောပြမယ်ဗျာ social media post တစ်ခုတင်တိုင်းယူရို9သိမ်းရမယ်အဲ့ဟလာအတင်းတပွဲနိုင်တိုင်း9000ရမယ်ပြီးတာနဲ့လောက်ခလာစာက total package ကတန်း400လောက်ထိရှိမယ်ပုံရိပ်အသုံးပြုခါတရားရကတော့ရမယ် private jet ပေးထားမယ်သူ့ကိုအခြား facility တွေအားလုံးပေးထားတယ်ကျောက်ကမလီနော်နေမာရဲ့ contract ကနှစ်နှစ်ပဲ तू ကတော့2025မှာ Barcelona ကိုပြန်လာမယ်ပါညာနဲ့ဒါကတော့ latest ပေါ့လေနေမာနဲ့ပတ်သက်လို့ကျွန်တော်ရဲ့အမြင်ဖြစ်ပါတယ်ဘလုံးချင်းပြည့်တတ်တယ်ရောဘလို့ပြင်ကြလဲနေမာဂျူနီယာရဲ့ decision နေမာဂျူနီယာရဲ့ဆုံးဖြတ်ချက်အပေါ်ကျွန်တော်တို့ကတော့နှံ့ပြောမိတာဗောလေမက်ဆီရိုနယ်ဒိုကဥရောပမှာလုတ်ပြတာတွေအများကြီးလုတ်ပြခဲ့ပြီအနောက်ဆုံးကကီလီယန်ဘက်ပေးသွားရင်တော့လက်ခံလို့ရဘာလို့သူ work ရပြီးွားပြီနေမာမရသေးဘူးလေအဲ့တော့ကျွန်တော်ပြောချင်တာဒါပဲဒါကျွန်တော်အမြင်ဗောလေအားလုံးကျေးဇူးတင်ပါတယ်